ကျွန်တော်ကနေခွင့်လိုက်ပါပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကထောင်ဆိုင်ပါပို့ကုန်သွင်းကုန်လုပ်ငန်းရှင်တယောက်ပါကျွန်တော်ကစီဘန်ရဲ့ တပိတ်မောက်လေသမားတွေထောင်ပေါင်းများစွာဟာရဲတပ်ဖွဲ့အတားအဆီးတွေကိုကျော်ဖြတ်ရဲရဲရုံဘုံနဲ့ပြစ်ခတ်မှုတွေကိုအံတုပြီးရောက်လာခဲ့ပါတယ်။နှစ်ဆင်လွတ်လပ်ရေးနေ့ရောက်တိုင်းဝင်ကြီးချုပ်ကအိန္ဒိယအမျိုးသားအလံတော်ကိုလွှင့်ထူထားလေရှိရနေရာမှာလေသမားသမဂ္ဂအလံတွေနဲ့ဘာသာရေးအလံတွေကိုခံတက်မြို့မှာလွှင့်ထူလိုက်ပါတယ်။လေထွန်ဆက်တွေအပြင် ထောင်နဲ့ချီရဲ့လက်သမားတွေဟာမြင်းတွေစီခြေချင်းရှောင်းနေဝင်ကြီးချုပ်နေအိန္ဒိယမိုရီကိုစန့်ကျင်တဲ့ကြွေးကြော်တန်တွေကိုအော်ဟစ်ခဲ့ကြပါတယ်။တချို့နေရာတွေမှာဆိုရင်ဒေသခံတွေကလက်သမားတပိတ်တပ်သားတွေကိုပန်းတွေကျဲပြီးကြိုးဆိုကြပါတယ်။ရဲတွေနဲ့ရုံရင်းဆန်ခတ်ဖြစ်ခဲ့လို့ဆန္ဒပြသူတို့လက်ထုံးဆက်ဇောက်တိုးမှောက်ပြီးတေဆုံးခဲ့ပေမဲ့လက်သမားတွေကတော့ရဲတွေရဲ့တနက်တန်ရာကြ
ဒီပြောင်းလဲမှုနဲ့တော်လိုင်းရဲ့တင်ကြတာဖြစ်တယ်ဆိုတာခင်ဗျားမြင်ရမှာပါတနင်္ဂနွေလုံးနှံကလေသမားတွေကစားတတ်ကြပါတယ်ကိုသဘောနဲ့ကိုဒီရောက်လာကြတာပါဘယ်သူကမှဖိအားပေးခိုင်းပြီးခေါ်တာမှမဟုတ်ဘူးကျွန်တော်တို့အစိုးရမင်းကတော့အိပ်ပျော်နေတဲ့ဘလူးလိုပဲမလို့ချင်ဘူးလေကျွန်တော်တို့မှဒီဘလူးကိုနှိုးဖို့လုပ်ဖို့ကလွယ်ပြီအခြားဘာမှမရှိဘူးဆက်ဆက်ပဲလို့ဆိုရှုံးမြင့်တန်
ဒီလိုမျိုးဖြစ်ပွားနေတာဖြစ်ပြီးအစိုးရနဲ့လက်သမားတွေကြားလက်ရာစိုက်ပျိုးရေးဥပဒေသစ်တွေဖျက်သိမ်းပစ်ဖို့ရင်ညှိနှိုင်းလို့မရပဲရှိနေပါတယ်။